င်္ဂပါရှင်။ဒီနေ့ပြည်ယုံမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါတော့မယ်ရှင် KIA ကသိမ်းပိုက်ထားတဲ့အလောကွန်တက်စခန်းဒီကိုဂျက်ဖိုက်တာတွေလာရောက်ပစ်ခတ်နေတယ်လို့ KIA သတင်းပြန်ကြားရေးတာဝန်ခံဘိုမူကြီးနော်ဘူးကပြောပါတယ်။အလားတူအလောကွန်စခန်းကုန်းတောင်ချီမှာရှိတဲ့မြို့သစ်နဲ့ကုန်းလောသက်မှာဆိုရင်လည်းမြေပြင်တိုက်ပွဲတွေဆက်ရှိနေတယ်လို့ဆိုပါတယ်။ဧပြီလ28ရက်နေ့မနေ့ပိုင်းကနေစတင်ပြီးနေ့လယ်တနင်္ဂနွေဝန်းကျင်အထိစုစုပေါင်း4ချိန်လောက်ဂျက်ဖိုက်တာတွေနဲ့လာရောက်ပစ်ခတ်ခဲ့တယ်လို့ဗိုလ်မှူးကြီးနော်ဘူးကပြောပါရယ်။စစ်ကောင်စီတပ်တွေဟာအလောကွန်ကိုပြီးခဲ့တဲ့မတ်လ25ရက်နေ့ကတည်းကဆုံးရှုံးထားခဲ့တာဖြစ်ပြီးမြေပြင်စစ်ကြောင်းတွေအပြင်လေရင်ထဲမှာပြန်လည်ထိုးစစ်ဆင်နေပေမဲ့ KIA ဘက်ကတော့စခန်းကုန်းကိုဆက်လက်ထိသိမ်းထားနိုင်ဆဲဖြစ်ပါရယ်။အကျဉ်းသက်စစ်ကောင်စီအနေနဲ့လည်းအရေးပါတဲ့အဲ့ဒီစခန်းကုန်းကိုပြန်လည်ရရှိရေးနီးလန်းပေါင်းစုံနဲ့စူးစမ်းနေပြီး KIA အနေနဲ့လည်းနီးလန်းပေါင်းစုံသုံးပြီးကောက်ွက်သွားမယ်လို့ဗိုလ်မှူးကြီးနော်ဘူးကပြောဆိုပါတယ်ရှင်။ရှမ်းပြည်နယ်မြောက်ပိုင်းကြောက်မဲမြို့မုတ်ဟုအစ်စ်မှာရှမ်းစာထည့်သွင်းပေးဖို့မြို့မီမြို့ဖတွေကတောင်းဆိုနေကြပါတယ်။ကြောက်မဲမြို့ကရှမ်းပြည်နယ်မှာမြို့တစ်မြို့ဖြစ်တာကြောင့်ကျောင်းမဲမြို့ကိုရှမ်းစာနဲ့ပါထည့်သွင်းပေးစီလိုတာဖြစ်ပြီးရှမ်းရိုးရွာအိုးစီဘုံပေါင်းတွေလည်းပါစေချင်ပါတယ်လို့ဒေသခံတဦးကပြောပါတယ်။ဧပြီလ22ရက်ကစီပေါဆိုင်ရင်တစည်းကစီကမ်းမဲ့လမ်းဖြတ်မောင်းနေလာတဲ့ဆိုင်ကယ်ကိုတိန်းရှောင်ရွာကနေကျောင်းမဲမြို့မဟုတ်ဦးကိုဝင်တိုင်းမှုဖြစ်ခဲ့ပါတယ်။ဒေသအာဏာပိုင်ဖွဲ့စီကကျောင်းမဲမြို့မဟုတ်ဦးကိုဧပြီလ25ရက်ကအပြစ်ဖြိုချခဲ့ပြီးအစ်စ်တိဆောက်မဲ့ကျောင်းမဲမြို့မဟုတ်ဦးအစ်စ်ကိုကျောင်းမဲမြို့ပန်းချံဤမှာတိဆောက်သွားမယ်လို့သိရပါတယ်ရှင်။ပြည်သူတွေအနေနဲ့လက်ထက်မှာရှိတဲ့ငွေသားတွေလုံးချုံဖို့အတွက်မြန်မာနိုင်ငံတော်ဘိုဟိုဘဏ်မှာလာအားကျဖို့အကြက်ဖက်စအုပ်စုကတင်ထားတဲ့ဘိုဟိုဘဏ်ကဧပြီလ28ရက်နေ့မှာထုတ်ပြန်ကြေညာလိုက်ပါတယ်။အခုချိန်ပြည်သူတွေအနေနဲ့လက်ဝယ်ရှိငွေသားလုံးချုံမှုအတွက်စိုးရိမ်ပူပန်စိတ်တွေဖြစ်ပေါ်နေကြပြည်သူတွေအနေနဲ့လက်ဝယ်ရှိငွေသားတွေလုံးချုံမှုအတွက်ဗန်တွေမှာအံ့နံလို့ရင်အထူးကိစ္စရအနေနဲ့မေလ3ရက်နေ့ကစပြီးဗန်တွေမှာဗန်စင်းအစ်စ်တွေဖွင့်ရပြီးငွေသားအံ့နံထည့်သွင်းပြည့်ပြုမယ်လို့ဆိုပါတယ်။ဒီဗန်စင်းအစ်စ်ကငွေသားပြန်လည်ထုတ်ယူလို့ရင်အံ့နံငွေသားပမာဏအတွင်းကန့်သတ်ချက်မရှိဘဲထုတ်ယူပြည့်ပြုမယ်လို့လည်းဆိုပါတယ်။မေလ3ရက်နေ့မတိုင်ဗန်တွေမှာစည်ရင်ဖွင့်ရထားသူတွေကိုတော့မြန်မာနိုင်ငံတော်ဘိုဟိုဘဏ်မှမူလငွေထုတ်ကန့်သတ်ချက်တွေတိုင်းငွေသားဆက်လက်ထုတ်ယူပြည့်ပြုမှာဖြစ်ပြီးဒီငွေထုတ်ကန့်သတ်ချက်တွေကိုလည်းဖြေလျှော့ပေးသွားဖို့အစီအစဉ်နေတယ်လို့စစ်ကောင်စီရဲ့မီဒီယာတွေကနေမင်းညကကြေညာပါတယ်။နိုင်ငံတော်အာဏာကိုအကြမ်းဖက်စစ်အုပ်စုကလက်နက်အားကိုးနဲ့မတရားရယူသိမ်းပိုက်ပြီးတဲ့နောက်ပြည်သူတွေကဗန်တွေကိုအယုံကြည်မရှိတော့ပဲအထားတဲ့ငွေတွေပြန်ထုတ်ယူနိုင်ဖို့နေ့စဉ်ကြိုးပမ်းနေကြတာဖြစ်ပါတယ်ရှင်။ဧပြီလ28ရက်နေ့မှာတိုင်းဒေသလက်နက်ကိုင်ခရင်တပ်တွေဟာမြန်မာကျန်းဖက်စစ်ကောင်စီရဲ့တပ်တွေကိုတိုက်ခိုက်ပြီးတဲ့နောက်မှာထိုင်းမြန်မာနယ်စပ်မှာရှိတဲ့ရွာတွေကနှစ်ဖက်ရွာသားတွေဟာစစ်ပေးလွှတ်ရာကိုထွက်ပြေးတင်းရှောက်ခဲ့ရတယ်လို့ Reuters သတင်းမှာဖော်ပြထားပါတယ်။အာယုံမတက်ခင်ချိန်မှာလက်နက်ကြီးတွေပစ်ခတ်တဲ့တွေကိုကြားရတယ်လို့မြစ်တစ်ဖက်ကန်ထိုင်းဖက်ချမ်းကရွာသားတွေကပြောပြကြပါတယ်။ဒီလိုလက်နက်တံတွေကိုတခါမှမကြဘူးတဲ့အပြင်လူတွေဒီလိုထွက်ပြေးကြရတာမျိုးတွေကိုလည်းတခါမှမမြင်ဘူးကြောင်းဒီနယ်စပ်တစ်ချောင်းမှာနေထိုင်ကြရတာမျိုးလို့ကျွန်တော်တို့ရွာသားတွေအားလုံးအရင်ကြောက်လန့်ပြီးဆွေးရိမ်နေရတယ်လို့မက်ဆန်လက်ရွာသူကြီးစုဖတ်နန်နုံဖန်ကပြောပါတယ်။မက်ဆန်လက်ရွာသူကြီးစုဖတ်နန်နုံဖန်ဟာလက်ကလောမှာစာတင်ကျောင်းအဆောက်အုံထဲမှာလူပေါင်း400ကျော်ကိုခုလိုရေးကူညီပေးနေတာဖြစ်ပါတယ်။မြန်မာနိုင်ငံကသက်တမ်းကြဆုံးတိုင်းဒေသလက်နက်ကိုင်အဖွဲ့ KNU ဟာထိုင်းနယ်စပ်နဲ့ထိစပ်နေတဲ့တံတွင်မြင့်ရဲ့အနောက်ဘက်ကန်ကစစ်ကောင်စီရဲ့တပ်စခန်းကိုသိမ်းပိုက်ခဲ့ပြီးတဲ့နောက်မှာမြန်မာစစ်တပ်ကဒီကြောင်တိုက်ခိုက်မှုတွေလုပ်ခဲ့တယ်လို့ KNU နဲ့ထိုင်းအာဏာပိုင်တွေကပြောကြားခဲ့ပါတယ်ရှင်။ကချင်ပြည်နယ်မိုးညင်းခရိုင်ဟိုပင်အထက်ကြာကြီးကွင်းကျေးရွာနီးတဝက်ချောင်းတရားနီနာဧပြီလ28ရက်နေ့ည7နာရီလောက်ကမိုင်းခွဲခံရပြီးပျက်စီးသွားပါတယ်။မိုင်းခွဲခံရမှုကြောင့်တဝက်ချောင်းတန်လန်းတရားအတော်ပျက်စီးသွားခဲ့ပြီးတဝက်ချောင်းကားလန်းတရားလည်းပျက်စီးမှုရှိခဲ့ပါတယ်လို့ဒေသခံတွေစီကသိရပါတယ်။လက်ရှိတဝက်ချောင်းကားလန်းတရားမှာကားကြီးတွေဖြတ်တန်းသွားလာနေပေမဲ့ကားကြီးဖြတ်တန်းသွားချိန်တရားအောက်အင်္ဂရီတွေပြိုကျလာပြီးရှိနေတဲ့အတွက်
တဖြည်းဖြည်းပေါက်ကျပျက်စီးသွားမှာကိုဒေသခံတွေကစိုးရိမ်နေကြပါတယ်။တဝက်ချောင်းတန်လန်းတရားကမြစ်ကြီးနားနဲ့မန္တလေးမြို့ဆက်ပယ်ထားတဲ့ရထားလမ်းပေါ်မှာတည်ရှိတာဖြစ်ပါတယ်။ကိုပင်မြို့မှာဧပြီလ29ရက်နေ့ညပိုင်းမှာဧပြီလ28ရက်မနက်တနာရီကျော်အထိတနက်ပြစ်ခတ်တံတွေကြားနေရတယ်လို့လည်းဒေသခံတွေကပြောပါတယ်ရှင်။ဖက်စီခံရတဲ့ရန်ကုန်တိုင်းဆိုရအဖွဲ့ဝင်ရက်စစ်နဲ့ဆက်မှုလက်မှုဝန်ကြီးလက်ပတ်ဆက်သွယ်ရေးဝန်ကြီးဌာနဝန်ကြီးဒေါ်နီလာကျော်ကိုအကြမ်းလိုက်စားမှုတိုက်ဖျက်ရေးဥပဒေပုံမှန်55အရကမာယုမျိုးမရဲစခန်းမှာဧပြီလ29ရက်ကအမှုဖွင့်အရေးယူထားတယ်လို့အာဏာသိမ်းစစ်ကောင်စီအကြမ်းဖက်အုပ်စုကကြေညာပါတယ်ဒေါ်နီလာကျော်ဟာဝန်ကြီးအဖြစ်တာဝန်ယူဆောင်ရွက်တဲ့နိုင်ငံရေးရာထူးလက်ရှိဖြစ်ခဲ့စဉ်က quality controller company ရွေးချယ်ရေးအဖွဲ့မှာဥက္ကဋ္ဌအဖြစ်တာဝန်ထမ်းဆောင်စဉ်ကာလအတွင်းသူ့ရဲ့လုပ်ပိုင်ခွင့်ကိုအသုံးချပြီးခင်မင်ရင်းနှီးတဲ့ company ကို quality controller company ဖြစ်အသိမှတ်ပြုလာထုတ်ပေးကအရေးအသွေးစစ်ဆေးရေးလုပ်ငန်းဆောင်ရွက်နိုင်ဖို့လုပ်ငန်းချထားပေးတာတွေဆောင်ရွက်ခဲ့တယ်လို့ဆိုပါတယ်2019ခုနှစ်မလကနေ2021ခုနှစ်ဇန်နဝါရီလအထိကာလအတွင်းလုပ်ငန်းစုစုပေါင်း1598ခုကနေအရေးအသွေးစစ်ဆေးကအဖြစ်ဝင်ငွေငွေကြက်သိန်းပေါင်း16600ကျော်ကိုရရှိစေခဲ့ပြီးကုမ္ပဏီစီကငွေကြက်918.24သိန်းကိုလက်ခံရယူခဲ့ကငွေကြက်995.36သိန်းကိုသူ့ရဲ့အိမ်အကူမှတဆင့်လက်ခံရယူခဲ့တာငွေကျပ်သိန်း2130ကိုသူ့ကိုယ်စားပောက်ကိုတူထံကိုတွားရောက်အတွေ့ဆက်စီတာစုစုပေါင်းငွေကျပ်သိန်း 3643.60 ကိုလက်ခံရယူခဲ့တယ်လို့လည်းဆွဆွဲထားပါတယ်ရှင်စကိုင်းမျိုးစကိုင်းတာဝန်ကြီးကျောင်းရေကမှာဧပြီလ28ရက်မနက်ပိုင်းကဦးစင်းတပါရေနစ်ပြန်လုံတော်မူခဲ့တဲ့အတွက်ဥက္ကူကေဆေးရေးဖွဲ့ကတွားရောက်တဲ့ယူပြီးတာမောတုံ့ပြန်စီရကိုပို့ဆောင်ပေးခဲ့ပါတယ်ရှင်ဧပြီလ29ရက်နေ့ညနေ6နာရီခွဲလောက်ကရှမ်းပြည်နယ်မြောက်ပိုင်းမူဆယ်မြို့မှာရှိတဲ့ကောင်းဆန်တပ်ခွဲကမ်းမှာတာဝန်ထမ်းဆောင်နေတဲ့တပ်ခွဲကျွမ်းကျင်ဝန်ထမ်းတစ်ယောက်ကိုအာဏာသိမ်းချမ်းဖက်စစ်ကောင်စီကဖမ်းဆီးသွားတယ်လို့ဒေသခံတွေစီကနေသိရပါတယ်မူဆယ်ကောင်းဆန်တက်ခွဲကန်းကိုကားလေးစီးနဲ့အကုန်ပိတ်ထားပြီးရဲတွေရဲဝတ်တွေနဲ့ဝိုင်းကြပြီးစစ်သားတွေကဝင်ရောက်ပြီးတက်ခွဲရောဂါရှာဖွေရေးဆရာဆိုင်ဆိုင်မောင်နဲ့ဓာတ်မှန်ဆရာမတယောက်ကိုဖမ်းဆီးခဲ့တာဖြစ်ကြောင်းမျက်မြင်တွေကပြောပါတယ်။သူတို့နှစ်ဦးကိုစစ်အုပ်စုကဘာကြောင့်ဖမ်းသွားတယ်ဆိုတာနဲ့လက်ရှိဗမာဖမ်းဆီးထိန်းသိမ်းထားတယ်ဆိုတာတော့မသိရသေးပါဘူးရှင်။တမရော်လေးစမှုလက်မှုဌာနလက်နက်ဌာနွယ်လေကြောင်းတပ်တင်ဒီတပ်စခန်းချုပ်မိထီလာမှာတာဝန်ထမ်းဆောင်ရင်းစစ်အာဏာသိမ်းမှုကိုစန့်ကျင်ပြီး CDM လုပ်တဲ့တက်ကြကြီးခိုင်လင်းထုံးကိုကိုအောင်သူကဆက်တွယ်မြင်းမြန်းထားပါတယ်ရှင်။တက်ကြကြီးခိုင်လင်းထုံးအနေနဲ့အဓိကဒီတက်ထက်မှာပေါ့တော့အဓိကဘာသာဝင်တွေကိုထမ်းဆောင်ရတာလဲခင်ဗျ။အော်မီဒီယံဝင်ရင်လက်နက်ဌာနွယ်ကလက်နက်တွေကိုဟောပေါ့မိန်တိန်နဲ့လုပ်တယ်။ကျွန်တော်အထုတ်သင်းလုပ်ကြရပြီ။ကျွန်တော်ကဟိုကလီဒက်ဖြစ်တဲ့အတွက်လေတက်ဖြစ်တဲ့အတွက်ဟိုဟာဝင်းလက်နက်လည်းရှိရဗျာဝင်းလက်နက်ရှိရပြီးတော့ကျွန်တော်တို့မှာမြေပြင် ground ဆိုတော့ ground လက်နက်တွေလည်းရှိရအဲ့ဒါတွေကိုကျွန်တော်ကဟို mailing နဲ့အဲ့လိုလုပ်ပေးရတာထိမ့်မိရတာပေါ့ကျွန်တော်25ရက်ကျော်မှ2017မှာကျွန်တော်တက်ထဲဝင်ပြီးတော့ဟိုဟာခမတော်ခွန်ဝင်ခဲ့ရဗျာခမတော်ခွန်ဝင်ပြီးတော့ကျွန်တော်ပုခုတ်ကူခလာ258ကိုကျွန်တော်အဲ့တက်ကိုကျွန်တော်တာဝန်ကျရဗျာဒါပေမဲ့ကျွန်တော်အဲ့တောင်းမတော်တော့ကျွန်တော်ဟုတ်ပါတော့ဟိုပုံးပေါ့ကျွန်တော်ကွန်ပျူတာနေပညာသိပ္ပံအဲ့ဒီမှာကျွန်တော်တင်နေတက်ခဲ့ရအပတ်စဉ်7အဲ့ဒီကနေရှင်းရှင်းတော့ကျွန်တော်ကလေးတက်ကို6ခဲ့တယ်လေးတက်ကို6ပြီးတော့ကျွန်တော် 2016 တစ်လပိုင်းမှာကျွန်တော်ကျောင်းဆင်းပြီးတော့မိလာမှာတင်နေစတဲ့ကြအဲ့ဒီကနေကျွန်တော်လေးတက်ကို6ရောက်ခဲ့ပါအနာဖီဆန်မှုလှူရှာမှု CDM မှာပါဝင်လာခဲ့တာဘာကြောင့်လဲခင်ဗျလုံးလာတော့ကျွန်တော်အရင်တော့ကတိနေတယ်ကကျွန်တော်အရင်တော့နိုင်ငံရေးစိတ်ဝင်စားဘယ်ပါတီပါမှန်းဆိုတော့လည်းကျွန်တော်တိတ်အဲ့လောက်ကြီးတိတ်တိရမဟုတ်ဘူးအခုမြင်မရဗျာဟိုတနေ့တနေ့တင်းနေတက်လာတယ်တက်တာဖြစ်တာအဲ့လိုမျိုးတွေ့လာတော့လူတယောက်အနေနဲ့ပေါ့ဟိုပါပေါ့မမုန်းလို့ထင်တာပေါ့ကျွန်တော်လည်းအဲ့တော့အခုလက်ရှိမှာဒီအာဏာသိမ်းမှုဖြစ်စဉ်မှာစစ်တပ်ကနေပြီးတော့ပြည်သူတွေကိုတက်ဖြတ်နေတဲ့ရုပ်တံတွေတင်းတွေကိုကြားရတဲ့အခါမှာတက်ပြီးခံရင်းထုတ်အနေနဲ့ဘယ်လိုခံစားရပါတလဲခင်ဗျခံစားရတော့အများကြီးပဲအတိအကျတော့ဘယ်လိုပြောအောင်လဲကျွန်တော်စစ်သားဆိုတော့
ที่ดูกาวยันเนี่ยดูที่ฮะอะไรที่ฮะก็จะโน้นยันเลยสุดเลยที่สาดิเจสุเอะนั่นแหละดันสินแล้วที่สาดิเจจะโน้นสุเอะแต่ว่าอู้กูยันยันยันนี่ได้เนี่ยบอกแต่ถ้าเกิดจะโน้นแต่ถ้าเกิดสุลุยเชนนะน้าป้ายกูเองนะบอกแต่ที่ว่าตัวนี้มันยันยันเนี่ยบอกเปลือกย่อมบอกปริ้งว่าลูกค้าหน้าดูไปเปลี่ยนมีว่าจะโน้นกูนั่นเนี่ยยันเอาไม่ตีเขียวอย่างน้าป้ายตัวนี้นี่ว่าจะลาเลยตัวนี้นี่มาเลยที่จะลาเนี่ยเนี่ยเราอะไรนะหุ่นลุ
sing bong na lu ba lu phit de le ko lo ko ko dai ya lo ko la ra ya pi yo ta ta na hnat ni lo a pi ma ha lo ti ji ni ja a ak kan la lo to to ti ja ya ba go ma so le phit twa ya a ya 70 jo lo ko 70 na phit twa ba phit le ko ko ma tat ti lo khan ga de a ro na a khu lo mi si jian lou la lo ta che ma ni thai ne ta mlo da ri ta mi da su win ni ko ta ti kai khong saung ni ga a pi ma phit pyet ni de a chang ya ni le pat tat pi lo ba lu tadin a chang ya ri ko pyan pyo pya le pya ကျောင်းပြောပြလဲဆိုအဲ့လိုတရင်နဲ့ပတ်သက်ပြီးကြောက်ပြရတာမရှိဘူးဗျအခုအင်တာနက်လိုင်းပိတ်သွားပြီဆိုကြရကျွန်တော်တထဲကတော်တော်များများတယောက်မှအဲ့တရင်ဘာညာလဲမသိဘူးတယောက်ဒီနဲ့မြမအတန်မှာမြင်နေကြည့်နေရတယ်တရင်အနာကဘာမှမသိဘူးဖုန်းဝယ်တာတကယ်တထဲကလူတွေကလည်းဒီကလောက်အပြင်ဘက်ကမပေးဘူးအဲ့တော့တထဲကတော်တော်များများမြမလောကနဲ့ဆက်သွယ်ပြရမှာပြီးတော့တထဲမှာရှိတဲ့လူတွေကလည်းတရင်ဆိုလို့ညောင
ไอ้ตัวเต็มมาชี้จ้าตัวตัวยาดีที่เหมียวดีเนี่ยเหมียวมาแต่งงานช่วยในเรื่องเรื่องกูไปเชื่อในใจเลยในทางมิวชีรับบ่ปุ่มอะไรเนี่ยเปล่ามาสิลูกเชนสายทางกระทะเลยเปล่าลูกกระทะของเขาตัวเหมียวดีเนี่ยเหมียวมาแต่งงานไปอีสูอาเปียนบ่อาจารย์พี่ดูเลยทุกอย่างวันสายปัญญาชีเดชีเดก็ตัวมาเต็มมาเปียเลยแต่เราดูเห็นแต่ที่เราดูเห็นมันดีจ้าวแต่ชุดที่เราดูเนี่ยดีกว่าเลยที่เราไม่ยุ่งทำอะไรเลยไม่ยุ่งทำอะไรบ่ ไอ้ตัวเต็มมาชินีตัวตั้มรอดาเรย์ตั้มรอดยาชีเรย์มีด้าซูกันเลยดีอ่ะเป็นมาพิจิตรเนี่ยพี่รอพิจิตรเนี่ยเจ้าอย่างเลยสุดท้ายเนี่ยพี่รอพี่ดูเรื่องกูตั้มพิจิตรเนี่ยมันจะยาพันธุ์นี่เลยยาหนึ่งนี่เลยสุดเลยถึงเจ้าอย่างเลยกูจัดตีตัวมาสุดเลยแต่เทมาบาพิจิตรไม่รู้แต่จะจีคันคันเลนทอนี่เนี่ยเชิงจีบาร์ได้เลยอ่ะอะไรจ้ะเราตัวเดียวเจนนี่เลยใช่ไหมพี่รอแต่ชุดตีนี่เลยดีใช่ไหมเนี่ยประเด็นนี้ป
ตาดมีชีเดียร์ดีกว่าเลยตาดมีชีเดียร์ตอนนี้ชีเดียร์ตอนนี้ชีเดียร์ดีล่าอะไรไม่รู้อะไรไม่รู้มันต้องไหนนะอยู่อะไรไม่รู้จะมุ่งตรงไหนนะอยู่อะไรไม่รู้อย่างนี้ชีเดียร์ครับชีเดียร์มันลดดีตัวเต็มร้อยตาดีเต็มร้อยยาชีเดียร์กูจะจีคันเลี้ยงทุนนี่เนี่ยปัญญาเปลี่ยวบุษย์เลยอ่ะโอ้แต่แกดูไม่สวยเนาะผิดไปเลยมันผิดเยอะสุดเลยมันผิดเยอะสุดเลยอย่างเงี้ยมันไม่ใช่หรอกฉะนั้นที่มันคือสิ่งที่แกรู้จริงๆสวยนี่เ
ုပ်ကြတယ်ဆိုတော့ပေါ့နော်အခုလိုမျိုးအထက် main ကပေးတယ်ပြည်သူတွေကိုတက်ပါလို့ပြောနေတဲ့အမိန်ကိုအောက်ခြေတပ်သားတွေကပြစ်တက်နေတဲ့အပေါ်မှာရောဘယ်လိုမြင်မိပါသလဲဘယ်လိုရောက်လဲကျွန်တော်စားနေတဲ့စံနေရာပြည်သူကြီးရပေါ့ဟိုတချို့ကြတော့လည်းမြင်လားဘယ်လိုမျိုးဆိုတော့ငါတက်မလာကြည့်ရဲစအောင်စားပြီးတော့အာတက်မလာကြည့်ရဲစအောင်စားပြီးတော့ဟောပေါ့တက်မလို့ကခွဲရမှာပေါ့အဲ့လိုတော့မဟုတ်ဘူးပေါ့ကျွန်တော်ကပြည်သူကြီးရဲစအောင်စားပြီးပြည်သူကခွဲမယ်ဆိုပြီးတော့တစ္ဆာဆိုတာလေဒီဥစ္စာမှနေရရအဲ့တော့တက်ကြကြီးခလင်းထုံးနေတဲ့အရှိဆက်ပြီးတော့ဘာလုပ်မယ်လို့ယူမှန်းထားလဲဗျ။ကျွန်တော်ရှိဆက်ပြီးဘာလုပ်အောင်လုပ်လဲကျွန်တော်ဟိုပါပေါ့အခုဖက်ဒရယ်အာမေဘာညာပေါ်လာလို့ရှင်လဲတကယ်လိုအပ်လာရင်လည်းကျွန်တော်တောင်းတဲ့ဟိုတောင်းတဲ့နေရာပေါ့တောင်းဝန်းထမ်းဆောင်မယ်အဲ့လိုမျိုးတော့တွေးထားတော့ရှိတယ်ဗျ။လောဆယ်တော့ပုဂ္ဂိုလ်လုံးကျော်နေနေရပေါ့ဗျ။လက်ရှိဖြစ်ပေါ်နေတဲ့နိုင်ငံရေးခင်းကျင်းပေါ်မူတည်ပြီးတိုင်းသားလက်နက်ကိုင်ဖွဲ့စည်းရေးစုဖွဲ့နိုင်ရေးနဲ့စုဖွဲ့မှုအသစ်ပေါ်ဆောင်နိုင်ရေးအတွက်ဒီနောက်တိုင်းသားလက်နက်ကိုင်ဖွဲ့အားလုံးနဲ့ပြည်နိုင်ဆွေးနွေးသွားမယ်လို့ NCA ထိုးထားတဲ့တိုင်းသားလက်နက်ကိုင်ဆေးဖွဲ့ရဲ့ငင်းကြေးလုပ်ငန်းစဉ်ဦးဆောင်ဖွဲ့ PPSD အစည်းအဝေးပြီးမှထုတ်ပြန်ပါတယ်။ဆက်နားချိန်မြောက်ခေါ်ယူကျင်းပခဲ့တဲ့ငင်းကြေးလုပ်ငန်းစဉ်ဦးဆောင်အဖွဲ့ PPSD အစည်းအဝေးမှာအချက်ခုနှစ်ချက်ကိုထုတ်ပြန်ခဲ့ပြီး PPSD က CRPH ပေါ်ဆက်ဆက်မိနိုင်ပံ့ပိုးရေးကိုအစုဖွဲ့လိုက်ပြီးတစ်ဖွဲ့ချင်းအနေနဲ့လည်းဆက်လက်ဆောင်ရွက်သွားမယ်လို့ထုတ်ပြန်ပါတယ်ရှင်။ဒီကနေ့မှာတော့မွန်ကြီးနယ်မြို့တော်မျိုးကဆက်ရနာရှင်ကိုစန့်ကျင်ကြောင်းဘူးတပိတ်ပြုလုပ်ခဲ့ကြပါတယ်။အလားတူမြို့တော်မျိုးစက်သွန်ကျွန်းမှာလည်းအမျိုးသားညီညွတ်ရေးအစိုးရကိုထောက်ခံကြောင်းဆန္ဒဖော်ထုတ်ခဲ့ကြပါတယ်။ကျက်တို့မျိုးမှာဆိုရင်လဲဆရာနာရှင်ကိုစန့်တည်ရေးဆန္ဒပြခဲ့ကြပါတယ်။မ
Mau ya mau jauh kata mama, kau jalan nih, mau udah nih, elang gua saya cuci jabi. Siapa nasi senji sahari cara, saya dapat gula, jinem nampai nga, lumeri supang nga, jualu kejabare. Jauh kata nga, mau ya mau nih ma, ni zaman leh cipalishin. Kecik di nih wujud jauh jaga keangga, juga gua kala, nampun se, aku bala sekunian nika. ยุคสมัยกว่ากันยุคนี้อันนี้ปัจจุบันสิ่งนี้ก็สังเกตเสบียงอยู่เนี่ยแม้ส่วนใหญ่ๆเลยอันนี้ปัจจุบันนี้กูเล็บยานุสักเคราะห์เจ้าแต่ว่าเบื้องอันดับแรกสิ่งสำคัญกว่ามูอุปเรปมาหน้าสังงานเนี่ยที่เอาใจเขียนอะไรเช่นเดียวกับที่ยามาเร่เสียงอะไรไม่น่าคุ้นสิ่งที่เขียนอะไรก็เช่นที่เนี่ยวันจีโจ้ดาดาเข้าอ่างกูแต่ว่าเบื้องอันดับแรกสิ่งสำคัญกว่ามูอุปเรปมาหน้าสังงานเนี่ยมูเพื่อไงบี เอเปิลนั่งสักคนเดียวมาเดี๋ยวลูกจะตัดเตี๋ยวสิเสกเขวาร์เรนี่จีน่าเนี่ยมีเอสแคนัสแคมูโจเซียก้าเดี๋ยวลูกจะลูกบีอ่ะมูพูดเดียวสวยสุขเฮราพี่บีนี่จีน่าจินทาวบีเดียวมาอ่ะมูสิเสกเฮราลูกเอริอ่ะมูโก้ไล่ป้าสาวยาปีนี่เดเดี๋ยวลูกจะชินิกับจอวาร์เรเดี๋ยวลูกจะตัดเตี๋ยวตัดเตี๋ยวคังโก้สุดเสกเฮียดูบักกะกังวัลูนั่นเป็นชาวเลเจอร์กูจานาบี ยองอ่ะตัดติดกันที่เล็กขนาดเดียวด้วยเอริไม่พอกูจีนั่งมิชิโลที่อายุหกเจ็ดจะบุสาวยันในจังพิวบาร์เลยอ่ะมุสิเซมุมาปีส่งได้ด้วยมิลลารียันเอโกยองใจเปลี่ยนชีสุทาร์เรลูเลยที่อาบาร์เลชิมที่อุ้มยามาเนซายะดีก้าคงเดินยุดมิวคิดจะช่วยลิมโยโกเอเปิลลันนั่งเสียชายในยาชนายลาวกาลับดาวเดียนเที่ยวไปดีเน่นั่งงานเนซายกี้ด้วย ถ้าตั้งตัวหลับลงไม่เอาไปที่นี่จะเกิดอะไรขึ้นเดี๋ยวลูกช่วยลิมยูมาหลับลงในตึกกูโจทย์แต่กับเจ้าบาร์เร่แล้วดาวเที่ยวเมื่อสุดเบเม่ช่วยลิมยูลงจมูกเบเม่ผู้ด้วยนี่เดี๋ยวนี้อะไรกูสั่งแล้วทิ้งช่องทางมาเช่าเจ้ายูรักกันสิสิเวียจีน่าเจียอีกพลันนั่งเสียชายยังชนะอีมาแต่ช่วงนี้อะไรก็เรื่อยไปจะเล่นนี่อะไรกูแล้วดาวผู้เบเม่สุราทุกอย่างจะทุกทาร์เร่ลูกตัวกันชิมเจ้าบาร์เร่ เจ้าของสุริคูเรสุริเดดานเนี่ยเจ้าของจะมีโลกเปล่าไหมโยกาตัวเรียกว่าเนื้อสัตว์ไปเปล่าไปบุรุษสัตว์ที่ชอบทำเสพชิจังพิวบาร์เรสุริมาโรมันนี่ก็อีกประมาณนั้นสักคนยันนี่ที่ชาวยาสัตว์ใจโอเดลูนามชีโรจังสุริมาในทางดูดูว่าพิวบาร์เรโยกาการว่าตัวเองสุริมีโกแล้วกูนี่เรียกเสียวันนี้กูเลยไอเดียนุสักวันจุลกุมจุเขจาบาร์เรลูสุวาเรชิน อีกประมาณสักคนยังนี่ก็มันเลี้ยงได้ในตาจีโมกมิวมาอาณาเต็งจะเป็นสิ่งสุขะที่ดูตรงกูตัวเองในเอ็มวีมาลายเอาพันสีตัวเรลุที่ตาคันริกาพิวบาร์เรพันสีขยันเลยตรงยามาอันนี้ต้องมีจุดอุปการณ์เลยดีทุกอย่างเราแต่งงานเดียร์นารามจะได้บุรุษที่อาบาร์เรเล่นเนี่ยไปเลยเช่นอาจารย์พันอาชีพไหนเลยลุที่ตาคันจะชกับพิวบาร์เรจะมีตอนอุปกรณ์ป้าเจ้าพันเอสุรามที่อาดีบาบุ จะมีตอนอุปกรณ์ป้าเจ้าพันเอสุรามที่อาดีบาบุจะเป็นสิ่งสุขะที่ดูเรนเองกูเอ้าลงยืนในวันทวีวิสุรามีพลังเนบีอากูพันแค่ยาเรมันนันดาเอากูจะวิสุเนกูทุนายนูกูเนเองงานในพันสีตัวเรลุที่อาบาริชิยังจีนยูเนกูต้องเสียใจว่าอุสุมาแต่ยามวันจีนลาวซาวันเอโกอีกประมาณเดือนหนึ่งจะลงมีจาวาเร จะเป็นสิ่งสิ่งอันนั้นแต่หน้าจริงกันละมาหลังจากวัยรุ่นพันสิ่งเชื่อมชีวิตหลายเจ็บเป็นผู้เลี้ยงจังสงสารพิชยาวาเรชินมันนี่มันเป็นไปง่ายสกายได้แต่เสียงยูเนจีวารีมาเสียงนั้นเสียงสั่นเจี๊ยสนับยาดูตัวอุปนิสัยขันยาจังตียาวาเรอากูพันสิ่งขันยาดูริกาแต่เสียงยูเนกับบางเจียวกันนั่นอุเนช่างส่งยากาดูพิเดลุดีตาขันจูอาพิวาเร ยามาชีเรตเลนเวดเรียนไปอาเจ้าช่างส่งยาโก้สกังอาซียาวาบีเสียงนี่เรียนยูทมีจูโก้ตั้งแต่ชอบเชฟพาวบีพันตัวเรลุยังมีเดต้าขันจูอุบะพิวาเร่เสียงวัดยานาดูกับบางเจียวดานหูโก้เลยแล้วเดวกันเนี่ยพันสิขยันเรลุพิวาเร่แต่เสียงยูเนมาพันสิมูเรตจุลนิเบเม่เจียวเรมาเสียงนั้นเสียงสั่นเจียสนับยามูเร่ชินิเซ็ตปาร์เรชิน รัสเซียสุยาฮะยามาเนี่ยดึงอาชีพเรื่องบุสุยในนี้ดูเตจ้าพิเศษเลยยิ่งสาวยาจะดีกว่าที่เป็นโชคชะเรลุรัสเซียสุยาพยพเนี่ยจะมีทริปเบสโกกับเจ้าเรลุจุกิเชซายอนาดูรูดินทานากาสิ่งขมาร์เร่
ကျန်းကျန်တဲ့အခြေအနေတွေကိုရုရှားဆိုရကအနိကဆောင်ကျင်နေပြီးအရက်သားတွေဆုံးမှုတွေကိုဖြစ်စေတဲ့ဘလို့လောက်ရကူမဆိုတည်တင်ရှုတ်ချတယ်လို့ အကြက်သားတွေအသက်ဆုံးရှုံးစေရဲ့အရေးယူဆောင်ရွက်ချက်တွေကိုအပြင်းထန်တည်တင်ရှုတ်ချကြောင်းဒါပေမဲ့မြန်မာဟာသူ့ပြည်ထနာကိုကိုယ်တိုင်ဖြေရှင်းရလိမ့်မယ်လို့သူကစက်ပြောပါတယ်မြန်မာနိုင်ငံမှာအာဏာသိမ်းဆက်ကျင်ရေးဆန္ဒပြပွဲတွေကိုစစ်တပ်ကနှင်းနှီးမှုအတွင်းလူပေါင်း 

 NGO ဘန်နိုင်ဝန်ကြီးဂျက်နက်ယဲလန်နဲ့နိုင်ငံသားရေးဝန်ကြီးအန်တိုနီဘလင်ကန်တို့စီလည်းတိုက်တွန်းတောင်းဆိုထားတယ်လို့ရီပက်ဘလစ်ကန်အထက်လွှတ်တော်မှမာကိုရူဘီအိုရဲ့ဝက်ဘ်ဆိုက်မှာတင်ထားတဲ့စာမှာဖော်ပြထားပါတယ်။ပထမဆင့်အနေနဲ့စစ်တပ်အတွက်နိုင်ငံသားငွေများဆုံးရရှိနိုင်တဲ့အရင်းမြစ်တစ်ခုဖြစ်ကြန့်ရှိနေတဲ့မြမအစိုးရရဲ့ပြည်စစ်နဲ့စွမ်းအင်ဝန်ကြီးဌာနအတွင်းရှိမြမ
MOGE ဟာမြန်မာနိုင်ငံရဲ့ကြီးမားတဲ့ယတနာကမ်းလွန်သဘာဝဓာတ်ငွေလောက်ကမှာကျင်းသစ်နိုင်ငံကတူတယ်နဲ့အမေရိကန်ယူနန်ကုမ္ပဏီ Chevron တို့နဲ့လုပ်ငန်းမိတ်ဖက်ဖြစ်ပြီးအဲ့ဒီနိုင်ငံခြားကုမ္ပဏီတစ်ခုလုံးဟာယင်းညှို့နှံမှုတွေရှိနေဆဲဖြစ်ပါတယ်ရှင်မင်းကဘကိုးတိုင်းမှာငလီငယ်လေးချိန်လှုပ်ခတ်ခဲ့တယ်လို့ငလီစောင့်ကြည့်တဲ့ဌာနတွေရဲ့အချက်လက်တွေကသိရှိရပါတယ်။မနေ့စောပိုင်းတနင်္ဂနွေလောက်ကဖြူးမျိုးရဲ့တောင်ဘက် -10 ကျော်မှာ Richter scale 1.5 အင်အားနည်းနည်းရှိတဲ့ငလီတစ်ခုစတင်လှုပ်ရှားခဲ့တာပါ။ညနေ6နာရီခွဲကျော်မှာတော့ညောင်လေးနေမြို့နာမှာ Richter scale 3.6 ဆင့်ငလီငယ်နဲ့ညနေ6နာရီမိနစ်40ကျော်မှာဖြူးမျိုးရဲ့တောင်အရှိတောင်ဘက် -10 အကွာမှာ Richter scale 1.9 ရှိတဲ့အင်အားနည်းငလျင်တွေလှုပ်ရှားခဲ့ပါတယ်။ည9နာရီကျော်မှာလည်းညောင်လေးနေမျိုးရဲ့အနောက်ဘက် 15 မိုင်အကွာမှာ Richter scale 1.9 ရှိတဲ့ငလျင်ငယ်တစ်ခုထပ်ပြီးလှုပ်ရှားခဲ့ပါတယ်ရှင်။ဆရာနာတမီနောက်ပိုင်းညစဉ်ညပိုင်း၈နာရီအကြာအင်တာနက်လိုင်းပိတ်ပင်ထားမှုကို၃လမိသားအကြာဧပြီလ28ရက်ကစပြီး FTTH Fiber Line တွေအတွက်ပြန်လည်ဖွင့်လှစ်ပေးလိုက်ပါတယ်။ဆရာနာတမီနှစ်ပတ်အကြာမှာညတနားရီကနေမနေ့9နာရီအထိညစဉ်၈နာရီကြာအင်တာနက်ချက်တောက်နေမှုကိုစတင်ခဲ့ပြီးတဲ့နောက်ပိုင်းမှာမိုဘိုင်းဒေတာတွေကိုဆက်လက်ပိတ်ခဲ့သလိုအများပြည်သူသုံး Wi-Fi နဲ့Wireless broadband internet တွေကိုလည်းချက်တောက်ခဲ့ပါတယ်။အာဏာသိမ်းစစ်ကောင်စီအနေနဲ့ online သတင်းစီးဆင်းမှုကိုထိန်းချုပ်ဖို့တစ်ဖက်သက်ဝါဒဖြန့်ချီမှုတွေအတွက်ညဘက်အချိန်တိုင်း internet ချက်တောက်မှုကို82ညအကြာမှာပြန်လည်ဖွင့်လှစ်လာတာပါ။လက်ရှိ April 28ရက်နေ့ထိ mobile internet ချက်တောက်မှု44ရက်အများပြည်သူသုံး wifi ချက်တောက်မှု42ရက် wireless broadband internet ချက်တောက်မှု26ရက်ရှိနေပြီဖြစ်ပြီးmobile internet တွေကိုလက်တလောပြန်ဖွင့်ပေးဖို့မရှိသေးဘူးလို့အာဏာသိမ်းစစ်ကောင်စီကပြောဆိုထားပါဗျ။အာဏာသိမ်းပြီးနောက်ပိုင်းစစ်တပ်ရဲ့အကောင့်စာမျက်နှာတွေအားလုံးကိုဖိရှားပစ်လိုက်တဲ့ Facebook, Twitter, Instagram လို social media လူမှုကွန်ရက်တွေနဲ့ website တွေကိုမြန်မာနိုင်ငံထဲမှာကန့်သတ်ပိတ်ပင်ခဲ့တာလည်း83ရက်ရှိနေပြီဖြစ်ပါတယ်ရှင်။မကွေးတိုင်းရေစတိုမြို့နယ်မြောက်ပလက်ရွာသားတွေစုပေါင်းပြီးဒီကနေ့မနေ့ပိုင်းကဆရာနာရှင်စန့်ကျင်ရေးဆိုင်ကယ်တပိတ်ပြုလုပ်ခဲ့ကြပါတယ်
ဒီကနေ့မနေ့ပိုင်းမှာမန္တလေးမြို့အောင်မြင့်သာဇံမြို့နယ်မှာတော့ဆရာနာရှင်စန့်ကျင်ရေးပညာရေးကျောင်းသားဆုံးမနက်ခင်တပိတ်စစ်ကြောင်းဆန္ဒပြခဲ့ပြီးအောင်မြင်စွာလူစုခွင့်နိုင်ခဲ့ပါတယ်ရှင်ရှမ်းပြည်နယ်ဒီပေါ်မြို့မှာလည်းဆရာနာရှင်စန့်ကျင်ရေးတောင်စစ်တီတပိတ်စစ်ကြောင်းဒီကနေ့မနက်ကလှည့်လည်ဆန္ဒပြခဲ့ကြပါတယ်ဒီကနေ့မနက်မှာပဲမန္တလေးတစ်တော်နယ်ပတ်ဝန်းကျင်ဆိုင်ရာတက္ကသိုလ်ရေးစင်းကဆရာနာရှင်စန့်ကျင်ရေးလူမဲ့တပိတ်ပြုလုပ်ခဲ့ကြပါတယ်စကန်တိုင်းကလေးမြို့မှာတော့ဒီကနေ့မနက်ပိုင်းမှာကလေးပြည်သူတွေရဲ့ဆရာနာရှင်ဖြုတ်ချရေးအာယုံတပိတ်ပြုလုပ်ခဲ့ကြပါတယ်လက်နက်ကင်တွေနေရာအနှံ့ရှိနေတဲ့ကြားကပဲတင်ကန်းကျွန်းကလူငယ်တွေဦးဆောင်ပြီးစစ်အာဏာရှင်ကိုစန့်ကျင်ဆန္ဒပြခဲ့ကြပါတယ်။လူငယ်30ဝန်းကျင်ပါဝင်တဲ့အဲ့ဒီဆန္ဒပြတပိတ်စစ်ကြောင်းကဧပြီလ28ရက်မနက်9နာရီခွဲကနေ10နာရီခွဲထိတင်ကန်းကျွန်းမြို့နယ်ထဲမှာလှည့်လည်ဆန္ဒဖော်ထုတ်ခဲ့ကြတာပါ။ဖမ်းဆီးခံထားသူတွေပြန်လွှတ်ပေးဖို့နဲ့အာဏာရှင်အမြင့်ပြတ်ဖို့တိုက်ပွဲဝင်ရမှာပြည်သူတွေကြားသွေးမအေးကြဖို့ကိုလူငယ်တွေကလှုပ်ဆော်ဆန္ဒပြခဲ့ကြပါတယ်ရှင်။လောင်စာစီစီပေါင်းတသန်းလောက်ကိုတင်လာတဲ့လောင်စာစီတင်သင်္ဘောအဆင်ဖိုနီဟာတရုတ်နိုင်ငံချင်းတောင်မြို့မှာကြောက်ချတာတော့ကုန်သင်္ဘောစီဂျက်စတင်နဲ့တိုက်မိခဲ့တယ်လို့လောင်စာတင်သင်္ဘောရဲ့မန်နေဂျာတွေဖြစ်တဲ့ဂုဒ်ရုစီမံခန့်ခွဲရေးလုပ်ငန်းကရိုက်တာသတင်းဌာနကိုပြောပါရယ်ဒေသစံတော်ချိန်ဧပြီလ28ရက်နေ့မနက်၈နာရီမိနစ်50မှာတိုက်မိခဲ့တာလို့ကုမ္ပဏီကပြောပါရယ်တိုက်မိတဲ့အချိန်ကြောင့်လောင်စာလောင်ကအမှနှစ်ပောက်သွားခဲ့ပြီးလောင်စာစီတွေသမုတ်တရားတွေယူဖိတ်ခဲ့တယ်။တင်မောသားအလုံးပေးကင်းပြီးဒဏ်ရာရသူမရှိဘူးလို့ကုမ္ပဏီကအီးမေးလ်နဲ့ဖြေကြားတုတ်ပြန်ခဲ့ပါတယ်ရှင်။အမေရိကန်နဲ့ကွာတီမာလာအစိုးရတွေဟာပူးတွဲနေဆက်ကောက်ွယ်ရေးအထူးတပ်ဖွဲ့အစ်တွေကိုတီထောင်ရေးသဘောတူလိုက်ကြတယ်လို့ကွာတီမာလာနိုင်ငံသားရေးဝန်ကြီးပေဒရိုဘူလိုကဧပြီလ26ရက်မှာပြောလိုက်ပါတယ်။အမေရိကန်ဒုသမ္မတကမလာဟာရစ်နဲ့ဂွတ်တီမာလာသမ္မတအလေဂျန်ဒရိုတို့ရဲ့အွန်လိုင်းစီဝေးပြီးအမေရိကန်အမိမေလုံခြုံရေးဌာနအရာရှိ16ယောက်လောက်ဟာဂွတ်တီမာလာနိုင်ငံစီလာပြီးဒေသခံအရာရှိတွေကိုနေဆက်အခြေခံအဆောက်အုံများအားဖြည့်ရေးသင်တန်းပေးမယ်လို့ဘရိုလိုကပြောပါတယ်ပြန်ပို့ခံတွေအတွက်ဌာနရေးတည်ဆောက်ရေးကူညီမယ်ဂွတ်တီမာလာစစ်ကမ်းတွေမှာလုံခြုံရေးတိုးမြင့်မယ်လို့ဟာရစ်ကပြောခဲ့ကြောင်းကိုလည်းဘရိုလိုကပြောပါတယ်။ဂွတ်တီမာလာကလည်းအုတ်ထိန်သူမပါတဲ့ဂွတ်တီမာလာကလေးငယ်တွေမိဘနဲ့ပြန်ဆုံစည်းရေးကူညီဖို့အမေရိကန်ကိုအဖွဲ့တစ်ဖွဲ့စေလွှတ်မယ်လို့ပြောပါတယ်။မာလာကအုတ်ထိန်သူမပါတဲ့အလဲအမေရိကကလေးငယ်အယောက်18,000လောက်ဟာအမေရိကန်စီသွားတဲ့လမ်းကြောင်းတိုင်းမက္ကဆီကိုနိုင်ငံကိုဖြတ်တန်းခဲ့တယ်လို့မက္ကဆီကိုအစိုးရကပြောပါတယ်။ဒီနေ့လာတဲ့စီဝေးဟာဒုသမရဟာရစ်နဲ့ဂွတ်တီမာလာကောင်းဆောင်တို့တလမတိုင်ခင်ဒုတိယမြောက်စီဝေးလည်းဖြစ်ပါတယ်။ဒါဒေသတွင်မိန့်ဖက်တည်ဆောက်ရေးသူ့ရဲ့အကောင်းဆုံးခွင့်ရလက္ခဏာလို့လည်းရိုက်တာသတင်းဌာနကသုံးသပ်ပါတယ်။ဂွတ်တီမာလာဆိုရကလည်းဟာရစ်ကသူတို့နိုင်ငံကိုလာရောက်လေပတ်စီခြင်းနဲ့ဒါပေမဲ့ဟာရစ်ရဲ့ခီးစဉ်မတိုင်ခင်သဘောတူညီချက်ရခြင်းလည်းလို့ပြောပါတယ်။ဟာရစ်ကတော့ဟွန်ဒူရက်စ်နဲ့အဲဆာဘေဒိုကောင်းဆောင်တွေနဲ့စကားမပြောရသေးပါဘူးရှင်အမေရိကန်နိုင်ငံမြောက်ကာရိုလိုင်းနာပြည်နယ်အဲလစ်ဘတ်မြို့မှာဧပြီလ26ရက်နေ့ကရာနဲ့ချီတဲ့ဆန္ဒပြပြည်သူတွေ9ရက်မြောက်ချီတက်နေကြပါတယ်အရင်အပတ်ကအသက်42နှစ်အရွယ်လူမဲအင်ဒရူးဘရောင်းဂျူနီယာကိုပြစ်တတ်ခဲ့တဲ့ငြိမ်းဦးပိတရာရေးလက်ထောက်အရာရှိရဲ့ကိုမာဝတ်ထားတဲ့ကင်မရာကရုပ်သံကိုအများပြည်သူကိုထုတ်ပြဖို့တောင်းဆိုနေကြတာပါဘရောင်းတတ်ခံရတာကိုကင်မရာရုပ်သံကပြနေပြီးအရာရှိတွေကတက်သေးတွေကိုထိချန်ထားတယ်လို့ဘရောင်းရဲ့မိသားစုရှင်တွေကအစောပိုင်းမှာပြောခဲ့ကြပါတယ်
ကာဂျီနီယာပြည်နယ်နဲ့မက်ဆန်နာဂါမြစ်ကံပေအဲလစ်ဘတ်မြို့မှာဘရောင်းကသူ့ကားနဲ့လက်ကန်ဝေကိုဂိုင်ထားချိန်မှာလက်ထောက်အရာရှိဒိုမီနီယာကသူ့ကိုစတင်ပစ်ခတ်ခဲ့တယ်လို့ရှင်းနေတွေကပြောပါတယ်။ဘရောင်းကလက်ထောက်အရာရှိတွေစီကနေကာမောင်ထွက်ပြေးပြီးတနက်နဲ့ဆက်လက်ပစ်ခတ်နေခဲ့ကြတယ်လို့အစိုးရရှိနေချန်ဒယ်ဆူရီလက်စီတာကပြောပါတယ်။ perspective, but the other evidence. We continue to act for patients as we follow the important process. Australia ဆိုရကတော့ကမ္ဘာကူးစက်မှုဒုတိယအများဆုံးဖြစ်တဲ့အိန္ဒိယနိုင်ငံကနေတိုက်ရိုက်လာတဲ့ခရီးသည်တင်လေကြောင်းခီးစဉ်အားလုံးကိုမေလ19ရက်ထိဆိုင်းငံ့မယ်လို့ဝန်ကြီးချုပ်စကော့မော်ရစ်ဆင်ကဧပြီ29ရက်နေ့မှာပြောလိုက်ပါတယ်။ နေ့စဉ်ကိုရိုနာဗိုင်းရပ်စ်အသစ်ကူးစက်ခံဦးရေ3သိန်းကျော်နေတာအင်္ဂါနေ့ထိ6ရက်ဆက်တိုက်ရှိနေပြီးတရက်ကူးစက်ခံသေဆုံးသူဦးရေ2000ခုနစ်ဦးရှိနေပါတယ်။ဆေးဘက်သုံးအောက်ဆီဂျင်အိုးရေတင်လာတဲ့ရထားတွေအိန္ဒိယနိုင်ငံတလွာသွားလာရင်လူနာပြုံကြပြီးဖြစ်စီပြတ်နေတဲ့ဆေးရုံတွေစီအောက်ဆီဂျင်အိုးလိုက်ဖြန့်ယူနေရတာကိုဧပြီလ23ရက်ကတွေ့ရတာပါ။ အိန္ဒိယနိုင်ငံမှာကိုရိုနာဗိုင်းရပ်စ်အသစ်ကူးစက်ခံဦးရေစံချိန်သစ်တင်နေတာဧပြီလ20ရက်မှာ9ရက်မြောက်ရှိနေပြီဖြစ်လို့ဗြိတိန်၊ဂျာမနီနဲ့အမေရိကန်တို့ကအရေးပေါ်ဆေးဘက်အကူအညီတွေပို့ပေးပြီးဆေးရုံတွေဝန်ပိနေတဲ့အချက်တဲကိုကန့်တွဲဖြေရှင်းရမှာကူညီဖို့ကတိပြုခဲ့ကြပါတယ်။အမေရိကန်ဆိုရကလမ်းမဲ့သတင်းပတ်အတွင်းတက်နိုင်သမျှမြန်ဆုံးအနေနဲ့ AstraZeneca ကာကွယ်ဆေးထိုးဆေးလုံးရည်တန်း6ဆယ်ကိုတခြားနိုင်ငံတွေနဲ့မျှဝေပေးမယ်လို့အင်ဖြူတော်ကဧပြီ27ရက်မှာပြောပါတယ်။အမေရိကန်ဆိုရမှာဒီကာကွယ်ဆေးထိုးဆေးလုံးရည်၄သန်းကိုကနေဒါ၊မက္ဆီကိုတို့စီပို့မယ်လို့မလကပြောထားပါတယ်။အမေရိကန်ကတိုးလောင်ထားတဲ့ကာကွယ်ဆေးတွေကိုအိန္ဒိယနဲ့တခြားနိုင်ငံတွေနဲ့မျှတုံ့ပို့ဖို့ကိုလည်းဖိအားပို့တိုးပေးနေကြပါတယ်ရှင်။ TPP ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းလေးကိုတင်ဆက်ပေးခဲ့တာပါ။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။